အမှုပြီးပြီလို့ယေရှုခရစ်တော်ဘုရားဟာလက်ဝါးကားတိုင်းမှာကြီးညာလိုက်တာဖြစ်ပါတယ်ကဘာဦးကအစငါရဲ့သားသမီးကိုငါဆင်းကယ်မယ်ဆိုတာနီးမျိုးဆုံးပုံစံချင်းမျိုးဆုံးဥပမာမျိုးဆုံးပရော့ဖက်မျိုးဆုံးနဲ့စကားပြောခဲ့ပါတယ်ပညာတိကျအနင်အနာကတိကျအားလုံးမှာယေရှုခရစ်တော်ဘုရားကိုပုံဆောင်တာဖြစ်ပါတယ်အမှုပြီးပြီလို့ပြောတဲ့အခါမှာဆောင်ရရှောင်ရကျင့်ဝတ်ထုံးစံနေထူနေမြလူတန်းချင်းဒါနအားလုံးကိုလက်ဝါးကားတိုင်းမှာအလုံးပြည့်ပြည့်စုံခဲ့ပါတယ်ယနေ့ယေရှုခရစ်တော်ဘုရားဒီလက်ဝါးကားတိုင်းမှာအမှုပြီးပြီလို့ကြေညာလိုက်တဲ့အခါမှာတလောကလုံးမှာရှိသောကြိမ်ချင်းအကုသိုလ်ယောဂရှိသည်မြအားလုံးကိုလဝါကားတိုင်းမှာဖြတ်စီလိုက်တာဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဘုရားဟာသစ္စာခံဖြစ်ပါတယ်။တလောကလုံးမှာရှိတော်ယောဂကြိမ်ချင်းအာကုတ္တအလုံးကိုဒုက္ခနာဘဝတင်ပြီးလဝါကားတိုင်းမှာဖြတ်စီလိုက်တာဖြစ်ပါတယ်။ငါတို့ရဲ့အတ္တတွေ၊စာတိတွေ၊မမနာတွေလောကအရာတွေပါတာရေးထုံးစံတွေအားလုံးကိုလက်ဝါးကားတွေမှာဖြတ်စီလိုက်ပြီးဖြစ်ပါတယ်။သုံးရမြောက်တော်နေမှာယေရှုရှင်ပြန်ထမြောက်လာတဲ့အခါမှာလူသစ်စိတ်တွေဝိညာဉ်တွေအားလုံးကိုပြန်ရခဲ့တာဖြစ်ပါတယ်။ယနေ့ယေရှုခရစ်တော်ဘုရားလက်ဝါးကားတွေမှာအမှုပြီးပြီးလို့ကြေညာလိုက်တဲ့အခါမှာငါတို့ကြမ်းမှချင်းရသွားပြီ။ဖြောင့်မချင်းရသွားပြီအောင်မြင်ချင်းရသွားပြီကိုယ့်ရဲ့အကျင့်ကောင်းမှုကြောင့်တစ်ဆက်မှမပါသူပြုတဲ့ဂျေစုပေါ်မှာယုံကြည်လက်ခံမယ်ဆိုရင်ဒီနေ့ကျွန်တော်အရောက်စီတိုင်းဟာသူ့ရဲ့ဂျေစုကိုခံစားရမှာဖြစ်ပါတယ်တင်းရဲ့ယောဂအလုံးကိုယေရှုရဲ့ယောဂဖြစ်သွားပြီယေရှုရဲ့ကြာမချင်းဟာတည့်ရဲ့ကြာမချင်းဖြစ်သွားပြီလဲလိုက်တာဖြစ်ပါတယ်ကားတိုင်းတရားဒီအလဲအလဲတရားဖြစ်ပါတယ်တင်းရဲ့မကောင်းတဲ့အရာသူယူသွားသူရဲ့ကောင်းချီးမင်္ဂလာတင်သိမ့်ပိုက်ဖြစ်တာဖြစ်ပါတယ်ဒါကြောင့်အမှုပြီးပြီလို့ပြောတဲ့ခါမှာအကျွေးရှိသည်များအလုံးကြေသွားပြီကျေအဆက်ဆက်ငါတို့အကျွေးမဆက်နိုင်တဲ့အရာများတူတူအသွေးတတိဆာအသွေးနဲ့ကျေအဆက်ဆက်ဆပ်ပอร์ตင်ခရရအားလုံးကိုယနေ့အားလုံးခြေပေးလိုက်ပြီယေရှုခရစ်တော်ကိုယုံကြည်ယုံနဲ့တင်ဒီကိုအကျင့်ကောင်းတဆက်မမပါပဲဖြောင့်မတော်သူဖြစ်သွားပြီကြားမာတော်သူဖြစ်သွားပြီချမ်းသာတော်သူဖြစ်သွားပြီအောင်မြင်တော်သူဖြစ်သွားပြီ။သခင်ယေရှုခရစ်တော်ဘုရားအမှုပြီးပြီလို့ကြေညာလိုက်တဲ့အခါမှာဘုရားကတင့်ကိုပေးမဲ့အမွေအဗရာဟမ်မတ်တဆဲကတိတော်သည်ယေရှုခရစ်တော်အားဖြင့်တပါးအမျိုးသားဖြစ်တော်ငါတို့အားလုံးသည်ရရှိပိုင်ဆိုင်သွားပြီဖြစ်ပါလေ။ငါတို့ဤကြိမ်ချင်းဆင်းရဲချင်းအကူတို့အမျိုးမျိုးယေရှုလက်ဝါးကားတိုင်းမှာတည်ဆောင်သွားပြီဖြစ်ပါတယ်သူကိုယုံကြည်လိုက်တာနဲ့သူရဲ့ကောင်းချီးသူရဲ့ကြမ်းမာခြင်းသူရဲ့ပျော်ရွှင်ခြင်းသူရဲ့အောင်မြင်ခြင်းအားလုံးကိုရရှိပိုင်ဆိုင်တော်သူဖြစ်ပါတယ်ဒါကြောင့်ယုံကြည်ခြင်းလမ်းတာလေအဖခမဲတော်လမ်းကိုတွေ့နိုင်တယ်ကိုယ့်ရဲ့အကျင့်ကောင်းမှုတိလာကိုအားကိုးမယ်ဆိုရင်လမ်းပိတ်သွားမယ်ဒီနေ့ယေရှုခရစ်တော်အားဖြင့်တင့်ကိုကောင်းချီးပေးထားပြီဖြစ်တယ်ဖြောင့်မတ်ခြင်းရရှိပြီငြိမ်သက်ပျော်ရွှင်ခြင်းရရှိပြီကြမ်းမာခြင်းရရှိပြီ
လမ်းပြသူရရှိပြီ။ချမ်းသာခြင်းရရှိပြီ။ကြွယ်ဝခြင်းရရှိပြီ။အောင်မြင်ခြင်းရရှိပြီ။အာလုံးကာတိုင်းမှာပြည့်ပြည့်စုံပြီ။ယေဟောဝါယီလေဖျာကျိုးတင်ပြင်ဆင်ပြီးတော့ဖျားတင်းဤခန္ဓာလိုအပ်ခြင်းစိတ်လိုအပ်ခြင်းဝိညာဉ်လိုအပ်ခြင်းရှိသည်မြတ်အားလုံးတို့ကိုရှေးမစွာကတင်မမွေးခင်ကနေကားတိုင်းထဲမှာဖျားအားလုံးပေးထားပြီးယေဟောဝါယီလေတင်းလိုအပ်မှုအားလုံးကိုကြိုမြင်ကြိုတည်ပြီးမှကြိုတင်ပြင်ဆင်ပြီးတော့ဖျားဖြစ်ပါတယ်။ကားတိုင်းတရားအဖြစ်ယေရှုခရစ်ထဲမှာတင်းတို့အချက်ရှိသည်များအလုံးပြီးပြည့်စုံသွားပြီ။ပြီးလိုက်ပြီ။ယုံကြည်ခြင်းနဲ့ယူဖို့ပဲလိုပါတယ်။ဖျားပြီးလိုက်ပြီ။ကားတိုင်းထဲမှာပြီးလိုက်ပြီ။တင်လို့အချက်ရှိသည်များအလုံးကားတိုင်းထဲမှာပြည့်ပြည့်စုံပြီးကားတိုင်းထဲမှာအလုံးပေးထားပြီးယုံကြည်ပါ၏အာမင်ယေရှုနာမအဖြစ်သိမ့်ပိုင်ပါ၏အာမင်ကြားမှချင်းရသွားပြီးဖြောင်းမှချင်းရသွားပြီးပျော်ရွှင်ခြင်းရသွားပြီးအောင်မြင်ခြင်းရသွားပြီးကြားမှခြင်းရသွားပြီးပျော်ရွှင်ခြင်းရှိနေပြီးဝမ်းမြောက်ခြင်းရသွားပြီးအောင်မြင်ခြင်းရသွားပြီးကြွယ်ဝခြင်းရသွားပြီးယေရှုနာမ၌တိမ့်ပိုက်ပါれ။သင်ဟာကြာမသွားပြီ။ဖြောင့်မတ်သူဖြစ်သွားပြီ။အောင်မြင်သောသူဖြစ်သွားပြီ။စာဒမနိုင်အမှုအလုံးပျက်စီးပြီ။သင်ကိုကြောင်ယွန်းစေတဲ့အရာရှိသည်များအလုံးကားတိုင်းမှာဖျက်ဆီးလိုက်ပြီ။ငါသားငါသမီးမကြောက်နဲ့အဖတင်းနဲ့အတူရှိတယ်အပေပြီးမှတင်းကိုညင်းဆဲလို့မရဘူးတားတော်ထဲမှာအားလုံးပေးထားပြီးယုံကြည်ပါကပအဆက်ဆက်တင်းနဲ့အတူရှိမယ်ကကပကုံတီတောင်ငါတင်းနဲ့အတူရှိမယ်ငါသားငါသမီးမကြောက်နဲ့သင်နဲ့အတူအဖအမြဲတမ်းရှိတယ်ယုံကြည်ပါစိတ်ချပါယေရှုထဲမှာအဖအားလုံးပေးထားလိုက်ပြီရသွားပြီပြီးလိုက်ပြီယူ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 လိုက်ပြီအတိတ်ပန်းစင်ခံတရားဖြစ်သွားပြီအာမင်အာမင်ကောင်းတော်ညပါ